မင်္ဂလာပါကျွန်တော်ဒီနေ့မှာ Microsoft Word ကိုဆက်သွားမှာပေါ့နော်ဒီ hotel လေးမှာကျွန်တော်ကြံခဲ့တဲ့ဒီအပိုင်းလေးတွေ refine and repeat အစားထိုးတဲ့အစာလုံးလေးတွေအစားထိုးတဲ့ကောင်လေးတွေပြီးတဲ့ရင် format printer အလေးကိုကျွန်တော်လေ့လာကြမှာပေါ့နော်ဒါဆိုရင်ကျွန်တော်ကနေပြီးတော့ဒီစာရွက်တွဲယူပြီးတော့ကျွန်တော်ကဒီမှာစာနည်းနည်းယူထားပါနော်စာယူပြီးတော့ကျွန်တော်ကဘာလုပ်မှလဲဆိုလို့ရှိရင်ဒီခေတ်မှာကျွန်တော်ဒီအစားထိုးခြင်းတဲ့ကောင်လေးတွေကိုဖိုင်ရှာမယ်ပြီးတော့ repeat အစားထိုးမှာပေါ့နော်ဒါလေးတွေကိုကျွန်တော်ကဘာကိုရှာမလဲဆိုလို့ရှိရင်ဒီမှာ wow you are ဆိုတဲ့ဒီစာလုံးလေးကိုကျွန်တော်ကရှာလိုက်မယ်နော်ဒီစာလုံးနေရာမှာနောက်ထပ်စာလုံးတစ်ခုအစားထိုးမှာပေါ့နော်ဒါဆိုရင်ကျွန်တော်ကနေပြီးတော့ဒီကောင်လေးကိုရှာလိုက်မယ်သူတို့မဟုတ်ကျွန်တော်ဗီဒီယိုကိုရှာလိုက်မယ်နော်ဗီဒီယိုကများတယ်ဒါဗီဒီယိုကိုရှာပြီးတော့ကျွန်တော်ဒီဗီဒီယိုနေရာမှာ internet ဆိုပြီးတော့အစားထိုးလိုက်မယ်နော်သူတို့မဟုတ် mood ပေါ့နော် entertainment ဆိုရင်လည်းရပါတယ်ဒါဆိုရင်ကျွန်တော်ကဒါ select မှတ်စရာမလိုဘူးစာပိုက်ရဲ့အလေကောင်မှာကာစာလေးထည့်ရှာထားပါပြီးတော့ဒီမှာ file ကိုတွားမယ်နော်ဒီဘက်မှာ file ဆိုရင်ကျွန်တော်ကဒီမှာသူ့ရဲ့ search bar လေးကြာလာတယ်အဲ့ဒီနေရာမှာကျွန်တော်တို့ဘာကိုတွားရှာမလဲဆိုရင်VR DEO ဆိုပြီးတော့ဗီဒီယိုလေးကိုလိုက်ချလာဒါဆိုရင်ဗီဒီယိုလေးတွေကအကုန်လုံးတွေ့ပြီเนาะကျွန်တော်ကဒီမှာအဝါရောင်လေးတွေနဲ့သူကနေတော့ဗီဒီယိုလေးတွေကိုအကုန်လုံးအဝါရောင်သတ်မှတ်ပြီးတော့ချပေးတယ်ပြီးတော့ကျွန်တော်ဘာလုပ်လိုက်မလဲဆိုလို့ရှိရင်ဒီကောင်လေးမှာreplay အစားထိုးမှာပေါ့နော်ဒါ replay ကိုချက်နေလိုက်မယ်ဒါဆိုရင်ကျွန်တော် replay ကြာလာ replay ပေါက်လေးကြာလာပြီဒီဘက်မှာ file ပြီးတော့ဒီဘက်မှာ replay ဆိုပြီးတော့ကြာလာတယ် replay with ဘာစာတဲ့အစားထိုးမှာလဲကျွန်တော်က MOVING moving ဆိုတဲ့ကောင်ကိုကျွန်တော်ကနေပြီးတော့အစားထိုးလိုက်မှာပေါ့နော် replay တစ်ခေါက်အစားထိုးလိုက်တာနဲ့ကျွန်တော်တို့တစ်ခုပဲရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့အကုန်လုံးကို replay all ဆိုရင်တစ်ခေါက်တည်းနဲ့ဒီနေရာမှာ moving ဆိုတဲ့ကောင်နဲ့အကုန်ရောက်သွားเนาะဒီနေရာလေးတွေမှာလည်းကျွန်တော်တို့ moving ဒီနေရာလေးမှာလည်း moving เนาะဒီကောင်လေးတွေမှာအကုန်လုံးခြာပြီးတော့ခြာပြီးတော့ဒီလိုမျိုးအစားထိုးရပါတယ်ကိုယ့်ကိုဒီစာကရိုက်ထားပြီးသားဖြစ်သွားပြီပြီးတော့စာနာမည်လေးတွေအစားထိုးရမယ်ဆိုရင်လေကျွန်တော်တို့ဒီမှာနာမည်လေးတွေခြာလိုက်ပါဒီနေရာမှာစာလုံးအကြီးအသေးမရွေ့ပါဘူးเนาะကိုကြိုက်ကိုစာလုံးပေါင်းဝင်းမှန်ဖို့လိုတယ်ဒီစာလုံးသေးသည်ဖြစ်စေငယ်သည်ဖြစ်စေဘာမှမဖြစ်ဘူးကြီးသည်ဖြစ်စေဘာမှပြဿနာမရှိဘူးအဒီကအစားထိုးမဲ့စာလုံးရဲ့ခြာမဲ့စာလုံးရဲ့ဒါနှစ်ခုရရင်ရပြီပေါ့နော်ပြီးတော့ကျွန်တော်က close နဲ့ပိတ်လိုက်မယ်ဒါဆိုရင်အစားထိုးလို့ရသွားပြီပေါ့နော်ဒီအစာပိုင်းလေးတွေမြန်မာစာဆိုရင်လည်းအစားထိုးလို့ရပါတယ်နော်ဒီနေရာမှာစာရိုက်ထားတဲ့နာမည်လေးတွေအစားထိုးရမယ်ဆိုရင်အဲ့လိုရှာပြီးတော့နာမည်လေးတွေအစားထိုးလိုက်ပါနော်ကဲနောက်ထပ်တစ်ခေါက်ပြမယ်နော်ကျွန်တော်ဒီမှာ reading ဆိုတဲ့ကောင်ကိုကျွန်တော်အစားထိုးမယ်ဒီ reading ကိုနောက်တစ် file ရှာမယ်ပြီးတော့ဒီနေရာမှာEADING reading ဆိုတဲ့ကောင်မှာဒါ reading တွေအကုန်လုံးတွေ့ပြီနော်ဒီမှာ၃ခုပဲရှိတယ်အဲ့ဒီနေရာမှာကျွန်တော်ကဘာအစားထိုးမှလဲဆိုလို့ရှိရင် writing ဆိုတဲ့ကောင်အစားထိုးလိုက်မယ်နော် WRRTING writing ဆိုတဲ့ကောင်ကိုအစားထိုးလိုက်မယ်ပြီးသားရကျွန်တော်ဒီမှာတစ်ခုချင်းအစားထိုးမယ်ဆိုရင် repeat ကိုနှိပ်လိုက်မယ်အကုန်လုံးအစားထိုးမယ်ဆိုရင် repeat all ရှင်းနေလိုက်မယ်ဒါဆိုရင်reading နေရာမှာကျွန်တော်ကနေပြီးတော့ဒီမှာ writing ဆိုတဲ့ကောင်ကအစားထိုးဝင်ရောက်သွားတယ်နော်ဒါဆိုရင်ဒီကောင်လေးရမယ်ထင်တယ်နော်ပြီးသားရကျွန်တော်ကဘာလုပ်မှလဲဆို format printer ကဘာလုပ်တာလဲဆိုလို့ရှိရင်ဒီမှာရှိတဲ့ format လေးတွေကိုအစားထိုးတာနော်စာလုံးလေးတွေကိုမယူဘူးကျွန်တော်ကသူ့မှာလောက်ထားတဲ့ဒီဖောင်းလေးတွေရောင်လေးတွေဒါလေးတွေကိုပဲကျွန်တော်ကနေပြီးတော့အစားထိုးယူမှာပါနော်ကျွန်တော်ကဒီကောင်လေးကိုကျွန်တော်ခေါင်းစဉ်ဆိုပြီးတော့ပေးထားလိုက်မယ်နော်ပြီးတော့သူ့ထဲနည်းနည်းစာလုံးကြီးထားလိုက်မယ်ပြီးတော့ဒီမှာစာလုံး style မှာကိုကြိုက်တဲ့စာလုံး style လေးရေးထားလိုက်မယ်Okay ရမယ်နော်ပြီးတော့ဒီဘက်ကစာကြောင်းလေးတွေမှာလေကျွန်တော် highlight ဆိုတဲ့ပုံစံလေးတွေနဲ့ကျွန်တော်တို့ဒီဘက်မှာဖြည့်ထားလိုက်မယ်နော်အကြောင်းလောက်သိတာအောင်လို့ပြီးတော့ဒီဘက်ကကောင်ကိုနောက်ထပ်အယောင်တစ်ခုအနေနဲ့ရွေးထားလိုက်မယ်ပြီးတော့ဒီဘက်မှာစာလုံးလေးတွေကိုအယောင်ဖြည့်ထားလိုက်မယ်စာဘက်တစ်ပိုင်းဆိုရင်စာကြောင်းတက်ကြောင်းဆိုရင်ရတယ်နော်ပြဿနာမရှိဘူးအဓိကနားလေဖို့ပဲလိုတယ်
ဒီကောင်လေးတွေကိုကျွန်တော်ကအယောင်ဖြည့်ထားလိုက်မယ်စာလုံးအယောင်လေးတွေကိုကြိုက်တဲ့အယောင်ဖြည့်ထားပါနော်ဟာဖိတဲ့ရင်ဒီနေရာမှာ moving ဆိုတဲ့ကောင်မှာဒါလေးတွေရပြီပေါ့နော်ရပြီဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မှလဲဒီကောင်လေးကိုဘို့ထူထားတယ်အနေနဲ့ကြည့်လိုက်အောင်မယ်โอเคဒါဆိုရင်ဒီစာလုံး sign လေးတွေဒီကောင်လေးတွေမှာလေးစာလုံး sign နေနေကြည့်ထားလိုက်မယ်နော်သိတာအောင်လို့โอเคပြီးတော့ရင်ဒီကောင်မှာကြတော့ဘာလုပ်လိုက်မလဲဆိုရင်ဒီမှာ upper lower နဲ့ဒီကောင်လေးတွေစာလုံးအချီလောက်ထားလိုက်နော်ဒါဆိုရင်ကျွန်တော်ကဒီကောင်လေး format painter ဘယ်လိုနေရာမှာတုံးလဲဆိုလို့ရှိရင်ဒီမှာတစ်ချက်ရှာထားလိုက်နော်ပြီးတော့ရင်စာလုံးတစ်လုံးဆိုရင်ရတယ်ဒီမှာတစ်လုံးလောက်စာလုံးတစ်လုံးလောက်ဆက်လက်ပေးထားလိုက်မယ်ပြီးတော့ရင်ဘာလုပ်မှလဲ format painter ကိုတစ်ချက်သွင်းလိုက်ဒါဆိုရင်ဒီကောင်လေးမှာ brush ပုံစံစုပ်တဲ့ပုံစံလေးပို့လာလိမ့်မယ်နော်အဲ့ဒီခါကျမှကျွန်တော်ကဘာလုပ်လိုက်မလဲဒီကောင်လေးဒီကောင်လေးတွေကိုအခုနကဒီကောင်လေးပုံစံလိုချင်တယ်โอเคရမယ်နော်ဒါဆိုရင် format လေးတွေဒီကောင်လေးကကိုယူထားတဲ့ format လေးတွေဒီစာလုံးရဲ့ format အယောင်လေးတွေပြီးတော့စာလုံး sign လေးတွေဒီမှာတစ်ခါလေးတန်းပြီးတော့ယူလို့ရတယ်နောက်ထပ်တစ်ခုကဒီကောင်လေးမှာ select ပေးလိုက်မယ်စာလုံးတစ်လုံးလောက်ပေါ့နော်ဒီတိုင်း format painter ကိုနှစ်ချက်နှိပ်လိုက်မယ်ဒီကနှစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ကအကိုထားခြင်းတလောက်ယူလို့ရနော်သူကမပြတ်တော့ဘူးဘယ်အချိန်မှပြတ်လဲဆိုလို့ရှိရင်ကျွန်တော်ကနေပြီးတော့ဒီကောင်လေး format painter ကိုသွားနှိပ်တဲ့အချိန်ကြာမှသူကနေပြီးတော့အကုန်လုံးဖြတ်ပေးတာပေါ့နော်ဒါဆိုရင်ကျွန်တော်ကဒီကောင်လေးမှာ page ဒီစာလုံးအယောင်ကိုစာလုံးအယောင်ဖြည့်ထားတဲ့ format လေးကိုယူမယ်ဒီကောင်လေးကိုနှစ်ချက်နှိပ်လိုက်မယ်နော် format painter နှစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ဒီကောင်လေးတွေမှာ like ပြီးတော့စာလုံးလေးတွေကိုအယောင်ဖြည့်လို့ရတယ်ဒါလေးတွေလေအရင်ကြီးအသုံးဝင်ပါနော်ဒီကောင်လေးတွေအဓိကဒီကိုလောက်ချင်တဲ့ format လေးတွေကိုလောက်ပြီးတော့ကိုယ့်ဟာကိုဒီမှာဒီ format painter လေးနဲ့တစ်ချက်ကလီလိုက်လို့ရှိရင်ကိုလိုချင်တဲ့ format လေးတွေအယောင်လေးတွေစာလုံးလေးတွေကိုကိုကြိုက်တယ်လို့လုပ်လို့ရပါတယ်နော်โอเคဒါဆိုရင်ဒီသင်ခန်းစာကတော့ဒီလောက်ပါပဲအားလုံးအဆင်ပြေကြပါစေခင်ဗျာကျေးဇူးတင်ပါတယ်